နိုင်ငံတော်အာဏာကိုအဓမ္မသိမ်းယူပြီးအုပ်ချုပ်ဖို့ကြိုးစားနေတဲ့စစ်ကောင်စီလက်ထက်မှာမီးပုံမှန်မပေးနိုင်တဲ့အတွက်ရန်ကုန်မန္တလေးလိုမြို့ကြီးတွေအပါအဝင်ကျေးလက်တွေကပြည်သူတွေပါလျှက်စစ်မီးပြဿနာကိုဆိုးဆိုးဝါးရင်ဆိုင်ကြုံတွေ့နေရပါတယ်။သမ္မတဦးသိန်းစိန်လက်ထက်နဲ့ပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဆိုရလက်ထက်မှာတော့နွေရာသီမီးပြတ်တောက်မှုတွေရှိခဲ့ပေမဲ့အလက်ကျစနစ်နဲ့ထိန်းသိမ်းပြီးပြည်သူတွေကိုကူညီပေးနိုင်ခဲ့တာကိုတွေ့ရပါတယ်။စစ်ကောင်စီလက်ထက်မှာတော့နေ့စဉ်ရပ်ပြည့်နီးပါမီးပြတ်နေတဲ့အတွက်တောက်တုံရေးပြဿနာအပါအဝင်လျှက်စစ်နဲ့ဆက်ဆက်နေတဲ့စီးပွားရေးလုပ်ငန်းတွေပညာရေးကျန်းမာရေးနဲ့လူမှုရေးအခြေအနေတွေဆိုးဆိုးဝါးဝါးရင်ဆိုင်ကြုံတွေ့နေရတာလည်းဖြစ်ပါတယ်။မန္တလေးရဲ့မီးအခြေအနေပြောရမယ်ဆိုရင်ဟိုရပိုင်းကဗာလဲဘိုးလေးတွေကြာပြီးတော့မှစစ်သွားပြီးနောက်ပိုင်းပေါ့နော်သူတို့ဒီတစ်ပင်တွေလဲတာတို့တက်ကြိုးတွေပြက်ကြတာဒီပါတယ်အဲ့ဒါတွေပေါ့နော်အဲ့ဒါတွေကချိန်ပြီးကျင်းလို့မဆုံးနော်သူတို့ပေါ့နော်အဲ့ဒါတွေကိုရှင်းလို့လင်းလို့ကျင်းလို့မဆုံးသေးတော့မီးက24နိုင်မှာ24နိုင်မှာဟိုဘက်က4နိုင်လောက်ချီပြီးတော့မှပြက်နေတာသူတို့ကဒီလိုလာလိုက်နိုင်မရဒီခလုတ်ကိုလက်ဆော့နေတယ်လို့ပဲဒီကိုလက်ဆော့နေတယ်လွတ်ပေးလိုက်ရင်10မိနစ်လောက်လာလိုက်တယ်ပြီးရင်ချက်သွားတယ်အဲ့တော့တို့ဒီမှာတော်တော်ပေါ့နော်တော်တော်ကိုအဆင်မပြေတဲ့အခြေအနေတွေပုံမှန်မီးလာတဲ့အခြေအနေကနေမီးကိုအလဲကျစနစ်နဲ့ပေးဝေပေးမယ်လို့ဇရာကွက်တွေထွက်ရှိလာပြီးမီးပေးမှုကိုရပ်ပိုင်းလောက်သာလှုပ်ဆောင်ခဲ့ပေမယ့်အခုနောက်ပိုင်းမှာတော့မီးဟာလုံးဝမလာတော့တာနဲ့တရက်လုံး24နာရီရှိအနက်တနာရီလောက်ပဲလာတဲ့အနေအထားတွေနဲ့ကြုံတွေ့နေရတယ်လို့ပြည်သူတွေကပြောပါတယ်။လျှက်စစ်မီးပြတ်တောက်မှုအပြင်ရာသီဥတုပူပြင်းမှုတံကိုပါခံစားနေရတဲ့အတွက်လျှက်စစ်မီးပြတ်တောက်မှုဟာပြည်သူတွေအတွက်တော့အရှင်လက်လက်ငရဲကျနေတယ်လို့ခံစားနေရတယ်လို့ရန်ကုန်မြို့ကန်တူကဆိုပါတယ်။အခုဆိုလို့ရှိရင်ရန်ကုန်မြို့မှာအရင်နွေရာသီထက်ပိုပြီးတော့ပူတယ်ဒီမှာပိုဆိုးတာတခုကတော့အဓိကမီးမမှန်တဲ့ကိစ္စပဲเนาะဒါဒီဦးကိုအိမ်မှာနေပြီးတော့နေဖို့တော့မှာဒီလောက်အရန်ပူနေတဲ့အခါမှာမီးလေးလာခဲ့မယ်ဆိုရင်ပန်ကားတော့အခုလည်းတခုအစဉ်ပြောင်းလို့ရတယ်ဒီမှာလည်းမီးလေးမလာရာသီဥတုကလည်းပူပြီးတော့နေရထိုင်ရတော့တော်တော်ကြီးအဆင်မပြေပဲဒုက္ခရောက်ပါတယ်သူတို့ရက်ကွက်မှာတော့လျှက်စင်မီက9မိနစ်လောက်လာပြီးတနာရီလောက်ပြက်တစ်ခါတလေဆို9မိနစ်လာ9မိနစ်ပြက်အခြေအနေမျိုးဖြစ်နေရလို့ချက်ပြုတ်ရေးကပါအဆင်မပြေမှုတွေကြုံတွေ့နေရတယ်လို့ဆိုပါတယ်လျှက်စင်မီပြတ်တောက်မှုနဲ့တူရေပြတ်တောက်မှုတွေပါကြုံတွေ့ခဲ့ရပြီးရေဝယ်သုံးရတာတွေမိလာချင်းစောင့်ပြီးရေတင်ရတာတွေကိုလည်းအချိန်ပေးလှုပ်ဆောင်ရလို့အလောက်ကင်ပြတ်တောက်ရတယ်လို့လည်းဆိုပါတယ်သူတို့ကမီးကမလာပေးတာမဟုတ်လာပေးရဲ့ဒါပေမဲ့လာလို့ဆိုရင်ထားလိုက်ပါတော့ဥပမာ9နာရီနဲ့တနာရီလာမယ်ပေါ့နော်တနာရီလာမယ်ဆိုရင်အဲ့မှာ9နာရီကနေ17နာရီလောက်အထိကိုကလာလိုက်ပြက်လိုက်ဖြစ်နေတယ်လာတော့လေ3မိနစ်ပေါ့3မိနစ်ထပ်မပူ3မိနစ်လာရဲ10မိနစ်လောက်ခဏပြက်သွားတယ်ပြက်ပြီးပြန်လာတယ်တခါရရင်လို့ဖလတ်တွေကဖြစ်တာများတယ်ဆိုတော့မနက်ကလေးတွေပူပူနွေးနွေးဟေးဟိုကြောက်သွားတယ်အဲ့လိုမျိုးတွေပေါ့နော်အပြည့်စီးဖြစ်တယ်ပေါ့နော်ဘယ်အချိန်မှာအိမ်ကဘယ်ပစ္စည်းတွေကကြွမလဲဆိုတာမသိသေးဘူးမသိတော့လက်ရှိရန်ကုန်ရဲ့စင်ကြေပုံရက်ကွက်တစ်ခုမှာတော့မီးကတဏီကုံပြတ်နေလို့လုပ်ငန်းလုပ်ကိုင်မှုတွေရပ်ဆိုင်ရတော့မယ်အနေထားကိုရောက်နေပြီလို့တနိုင်တစ်ပိုင်းလျှက်စစ်ပစ္စည်းပြုပြင်ရေးဆိုင်ဖွင့်ထားသူတူကဆိုပါတယ်။ဒါပြင်သူတူတလေရှိရင်တော့မီးပြတ်တာနဲ့ကြုံနေရရင်ဘာမှမလုပ်ရတဲ့အနေထားမှာရှိနေပြီ။ပြင်သူကလည်းမဆောင်နိုင်မီးကလည်းပြန်မလာနဲ့မီးလာခဲ့ရင်တော့ညမိုးချုပ်လူနေအိတ်ချိန်ဖြစ်နေလို့ဒီလိုမီးပြတ်တဲ့ပြဿနာကြာရှိနေရင်ဆိုင်ကိုပိတ်ပစ်ပြီးအခြားလုပ်ပြောင်းလုပ်ရမယ်လို့လည်းသူကဆိုပါတယ်ဒီကအခုလိုပုံစံတိုင်းပဲသွားမယ်။တောင်းလို့ဒီထက်ကိုဆိုရင်အစိုးရနေမယ်ဆိုတော့ညီမတို့လုပ်ငန်းလုံးဝကျန်နာလိုက်ရတော့ပါပေါ့။ဘာလို့ဆိုတော့ဒီမီးရှိမှလို့လုပ်လို့ရတယ်လို့ဖြစ်နေတာလေ။ PSC ရမှာပဲဒီကွန်ပျူတာနဲ့အသုံးပြုပြီးတော့အလုပ်လုပ်နိုင်တယ်။စာဖတ်ပိုင်းတွေကဒီ software စက်ပစ္စည်းနဲ့လုပ်တာဖြစ်တဲ့အတွက်ကြောင့်ဒီ PSC ကိုအားကိုးပြီးလုပ်နေရမှာ။အဲ့ချိန်မှာမီးကလုံးဝမရဘူး။လုံးဝဒီထက်ပိုပြီးဆိုးဝါးပြတ်တော့တဲ့မဲ့အချိန်လေးချက်ပေါ်လာမယ်ဆိုရင်တော့အလုပ်ကိုလုံးဝချက်ထားလိုက်ရတော့မှာပေါ့လျှက်စင်မီပြတ်တောက်မှုတွေကစစ်ကောင်စီအနေနဲ့စီမံခန့်ခွဲမှုဘလောက်ညံ့နေဆိုတာကိုဖော်ပြနေပြီးပြည်သူပေါ်စေတနာမပါတဲ့အတွက်အခုလိုအချိန်ပြည့်ဒါမှမဟုတ်အချိန်ပိုင်းမီးရရှိအောင်မလုပ်ဆောင်ပေးနိုင်တာဖြစ်တယ်လို့အန်ယူဂျီအစိုးရလျှက်စင်နဲ့စွမ်းရည်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးစိုးသူရထွန်းကပြောပါတယ်
အရင်အစိုးရလက်ထက်မှာတော့ပြည်သူတွေအတွက်လျှက်စစ်မီလုံလောက်နိုင်မှုအစီအစဉ်တွေတခြားဆောင်ရွက်ခဲ့ပေမဲ့အခုစစ်ကောင်စီကတော့အစီအစဉ်ဆောင်ရွက်ခြင်းမရှိလို့တော်လိုင်းရေးအမြန်ဆုံးအောင်မြင်မှာပဲပြည်သူတွေအတွက်အရာအလုံးဆင်ပြေနိုင်မယ်လို့လည်းဆိုပါတယ်။တော်လိုင်းရေးအမြန်အောင်မြင်မှုပဲရှိတာပေါ့။တော်လိုင်းရေးအောင်မြင်မှသာလေဒီစနစ်တကျလုပ်နိုင်မယ်။ဘုဘကတော့ကြိုတင်ပြင်ဆင်ထားတဲ့မာစတာပလန်တွေနဲ့ဟလာလို့ဖြစ်လာတာနဲ့တန်းပြီးတော့ချက်ချင်းလုပ်နိုင်အောင်သူပြင်တော့ခုဆိုရင်ဒါလွတ်မြောက်နေမြေလေးတွေရှိလာပြီဆိုရှိတဲ့နေရာတွေမှာအမြန်ဆုံးလက်စစ်တာရအောင်သူပြင်တော့ဆေးရုံလိုမျိုးနေရာမျိုးတွေပေါ့။ကျမရဲ့အတွက်ရေးကြီးတဲ့နေရာတွေကိုရအောင်ပြင်ဆင်ထားတယ်လည်း ready ရှိပါတယ်။အဲ့တော့ဆက်ပြီးတော့တို့တွေကျူးစားကြရမယ်။ဒီလူလူတွေတက်တယ်များတော့တောက်ခံပြီးပါဒီလိုမျိုးစစ်ကောင်စီတို့အုပ်ချုပ်မှုမျိုးတွေကတော့အခုထင်ပါတယ်မိုးရွာရင်တော့မှတဲ့မြန်ပြီးပြန်မရနိုင်သေးဘူးမှတ်ပြီးလိမ့်မယ်တုန်းကတဲ့9နှစ်လောက်ကလည်းအဲ့လိုပဲမွေပြီးအထက်ပြတ်နေပြီမဲ့လေမိုးရွာတဲ့အချိန်မှာတော့တော်တော်နဲ့မရသေးဘူးဇူလိုင်လောက်ကုန်တော့ကျမှကောင်းမွန်ပြန်ရတာဖြစ်တယ်ပေါ့ဒီလိုလည်းဖြစ်နိုင်တယ်ဆိုတာလည်းပရိထားကြဖို့တော့ပြီးတော့အကြံလည်းပေးခြင်းပါတယ်မြို့ပြတွေပေါ်မှာတော့လျှက်စစ်မီကိုအားကိုးပြီးအလုပ်လုပ်နေကြရတဲ့သူတွေဟာမိဆက်ဝင်လို့ပြီးလုပ်နေကြတာတွေရှိပေမဲ့ကုန်ကြစိတ်တွေမြင့်တက်နေတဲ့တန်းကိုခံနေကြရပါတယ်။ဒါအပြင်မိဆက်မတုံနိုင်တဲ့အသေးစားလုပ်ငန်းတွေကတော့ရပ်ထားရတဲ့အခြေအနေဖြစ်နေပြီးအလုပ်တွေကိုပါပိတ်သိမ်းရပ်နားလိုက်ရတော့မယ့်အခြေအနေတွေပါဖြစ်နေရလို့သိရပါတယ်ရှင်။